ကောင်းလေးတယောက်ကတော့ဖန်ကွက်ထဲကတောက်ရည်ကိုအကုန်တောက်ပြစ်လိုက်ပါတယ်သူရည်ကိုကိုအောင်တောက်ပြီးတဲ့အချိန်မှာတော့ဖန်ကွက်ထဲမှာပိုးကောင်လေးတစ်ကောင်တွေ့ရှိခဲ့ပါတယ်သူလည်းအဲ့ဒီပိုးကောင်လေးကိုလက်လေးနဲ့ခြေပြီးတော့စိတ်ထဲမှာလည်းဇနုဇနောက်ဖြစ်သွားခဲ့ပါတယ်ဒါကြောင့်ကောင်းလေးဖြစ်သွားလဲသူတို့တောက်နေတဲ့ဆေးတွေကိုမတင်ငါဖြစ်လာပါတော့တယ်ဆေးတွေကိုပုံမှန်တောက်နေရပြီမဲ့ကျမကြီးကတော့တနေ့တခြားပို့ပြီးတော့ခြူကြလာခဲ့ပါတယ်အော်တာတွေကလည်းသူ့ရဲ့ကျမကြီးကိုပို့ပြီးတော့ကောင်းမွန်လာစေရေးအတွက်ကျမကြီးပုံမကောင်းမွန်လာရင်ရွယ်ချက်နေပဲသူ့ကိုရေထဲမှာအောက်ဆီဂျင်ဘူးနဲ့တကူလုံးကိုနှိပ်ခဲ့ပါတယ်ကောင်းလေးမျက်လုံးမိတ်ထားတဲ့အချိန်မှာတော့သူ့ရဲ့အနီးနားမှာငရှင်းတစ်ကောင်ကဖြတ်သွားခဲ့ပါတယ်ကောင်းလေးလည်းမတင်ကားလို့မျက်လုံးဖွင့်ကြည့်လိုက်တဲ့အချိန်မှာတော့ငရှင်းကန်ကြီးနဲ့ရောက်နေတာဖြစ်ပါတယ်ဒါကြောင့်ကောင်းလေးကလည်းရုန်းကန်ပြီးတော့အပေါ်ရေကူးပြီးတော့တက်ပါတယ်သူ့ရဲ့အောက်ဆီဂျင်ပိုက်ကလည်းပြုတ်ထွက်သွားပါတယ်ကောင်းလေးလည်းအောက်ဆီဂျင်မရတာအချိန်ကြာသွားတဲ့အတွက်ကြောင့်ရေကန်ထဲမှာပဲမိမျောသွားခဲ့ပါတယ်ဒေါက်တာတွေကလည်းသူ့ကိုအပေါ်ကိုပြန်လဲကယ်တင်ပေးခဲ့ပါတယ်ကောင်းလေးကလည်းမတင်ကားလို့ရေထဲကိုတမ်းပြီးထိုးပြီးတော့သူတွေးခဲ့တဲ့ငရှင်းတွေကိုရှာဖွေခဲ့ပေမဲ့ငရှင်းတစ်ကောင်မှမရှိခဲ့ပါဘူးကောင်းလေးကလည်းသူ့ကိုယ်သူစိတ်ထင်အောင်ထင်မှားဖြစ်နေတယ်လို့ပဲထင်ခဲ့ပါတယ်ကောင်းလေးကလည်းအိမ်နာဖုံးကိုဖွင့်ကြည့်လိုက်တဲ့အချိန်မှာတော့ငရှင်းတစ်ကောင်ကိုတွေ့ရှိခဲ့ပါတယ်ကောင်းလေးကလည်းသူ့ကိုယ်သူတိတ်ပြီးတော့စဉ်းစားစရာတွေဖြစ်သွားခဲ့ပါတယ်ကောင်းလေးဟာရုတ်တရက်လက်မြင့်လိုက်ရတဲ့မြင်ကွင်းကတော့လူနာတယောက်ကိုတင်ပြီးတော့ကိုတောင်ထဲကိုတွန်းဝင်သွားတဲ့မြင်ကွင်းတစ်ခုကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီမြင်ကွင်းကိုလည်းကောင်းလေးကနေတိုင်းမြင်တွေ့ကြမြင်ကွင်းဖြစ်တဲ့အတွက်ကြောင့်ကောင်းလေးမထူးဆန်းခဲ့ပါဘူး။နောက်ရောက်တဲ့အချိန်မှာတော့ကောင်းလေးကအဲ့ဒီခန်းကဘာအခန်းလဲလို့သိချင်ခဲ့တဲ့အတွက်ကြောင့်အနားမှာသွားကြည့်တဲ့အချိန်မှာတော့အခန်းကိုတော့ခတ်ထားခဲ့ပါတယ်။လုံသမားတွေကလည်းပွင့်နေတဲ့အပေါက်ကိုဘေးလက်မြေတွေနဲ့ဖာပြီးတော့ပိတ်နေခဲ့ပါတယ်။ကောင်းလေးကလည်းအင်ကြီးအန်ကောင်းကြီးဘေးကမှာအိုဟောင်းနေတဲ့တိုက်လေးတစ်တိုက်ကိုစိတ်ဝင်စားသွားခဲ့ပါတယ်။သူကလည်းအဲ့ဒီအိုဟောင်းနေတဲ့တိုက်လေးတိုက်ရဲ့အကြောင်းသိချင်နေခဲ့ပါတယ်။ဆီယာမဖြစ်သူကလည်းအနီးနားမှာလာပြီးတော့ရှင်းပြခဲ့ပါတယ်။အဲ့ဒီတိုက်လေးကတော့လူတယောက်ဇဲကျူးချပြီးတေသွားတဲ့အတွက်ကြောင့်ဘယ်သူမှမနေတော့တာဖြစ်ကြောင်းဆီယာမဖြစ်သူကရှင်းပြခဲ့ပါတယ်။ကောင်းလေးဖြစ်သူကလည်း SCO ကိုဘာကြောင့်ရောက်ရှိလာခဲ့လဲဆိုတော့သူကလမ်းမှာကောင်းမွန်နေနေတမင်တကောင်ကသူတို့ကားကိုဝင်တိုက်ခဲ့တဲ့အတွက်ကြောင့်အဲ့လည်းအရှင်မထိန်နိုင်မဲ့တစ်ပင်ဝင်တိုက်ခဲ့တဲ့အတွက်ကောင်းလေးရဲ့ခြေထောက်တွေဟာကျိုးသွားခဲ့တဲ့အတွက်ကြောင့်ကြောက်ပတ်တီစီဖို့ဒီဆေးရုံရောက်ရှိလာခဲ့တာဖြစ်ပါတယ်။ဆေးရုံမှာလည်းအားလုံးကပျော်ပျော်ပါးပါးပဲဖြစ်ပါတယ်။အားလုံးကလည်းဘောလုံးစော့တာတွေရေကူးတာတွေနဲ့တကယ်ကိုအိမ်အတိုင်းပဲနေထိုင်ရတာဖြစ်ပါတယ်။အဲဒီဆေးရုံကတော့အဆဆရအားလုံးလူလေစေးမရှိပြုစုပေးပါတယ်။ရေလဲဆရာဝန်တွေကကိုယ်တိုင်ချိုးပေးပါတယ်။တရက်မှာကောင်းလေးရေချိုးပြီးပြန်လာတဲ့အချိန်မှာတော့အဖိုးကြီးတယောက်နဲ့ဆုံခဲ့ပါတယ်။အဖိုးကြီးနဲ့စကားပြောကြည့်တဲ့အချိန်မှာတော့အဖိုးကြီးကအဲ့ဒီရဲ့ဆေးရုံအကြောင်းအားလုံးသိရှိနေတဲ့အဖိုးကြီးတယောက်ပဲဖြစ်ပါတယ်။အဖိုးကြီးကလည်းကောင်းလေးကိုအကြောင်းစုံအားလုံးပြောပြမှာဖြစ်တဲ့အတွက်ကြောင့်သူ့အခန်းကိုလာခဲ့ဖို့အဖိုးကြီးဖြစ်သူကတော့မှာကြားခဲ့ပါတယ်။ကောင်းလေးကလည်းသူ့အခန်းကိုသွားရှာလိုက်တဲ့အချိန်မှာတော့အဖိုးကြီးဖြစ်သူကလည်းတက်တာလို့ဆေးရုံအောင်ဆင်းသွားပြီဖြစ်ကြောင်းဆီယာမတွေကတော့ဖြေကြားခဲ့ပါတယ်။ကောင်းလေးကလည်းမယုံကြည်ခဲ့တဲ့အတွက်ထမင်းသားခန်းထဲမှာလိုက်ရှာခဲ့တဲ့အချိန်မှာတော့သူတို့တင်ငယ်ချင်းတွေကလည်းဆေးရုံဆင်းသွားပြီဖြစ်ကြောင်းထောက်ခံခဲ့ပါတယ်။တရက်မှာတော့ကောင်းလေးကအဖိုးကြီးဖြစ်သူကိုဆေးစိန်ထားတဲ့အလောင်းကိုရှာတွေ့သွားခဲ့ပါတယ်။ကောင်းလေးကလည်းသူ့ရဲ့ဂျိုင်းတောင်းနဲ့မှန်ကိုအဆက်မပြတ်ရိုက်ပေမဲ့အမှန်အယမ်းမာကြောနေတဲ့အတွက်မကွဲခဲ့ပါဘူး။ညအချိန်မှာတော့လူနာတင်တဲ့လဲနဲ့လူတယောက်ကအရင်လိုပဲလှိုင်ကူတစ်ခုတည်းကိုဝင်ရောက်သွားခဲ့ပါတယ်။ကောင်းလေးလည်းအယမ်းသိချင်နေခဲ့တဲ့အတွက်ကြောင့်အဲ့ဒီအခန်းကတော့ဖျက်ဆီးပြီးတော့လှိုင်ကူလေးကိုအရဲသွန်ပြီးတော့ဝင်ကြည့်ခဲ့ပါတယ်။ကောင်းလေးအထက်ရောက်သွားတဲ့အချိန်မှာတော့ဆေးပစ္စည်းတွေနဲ့အသားစားငရှင်းတွေအကြောင်းကိုရေးထားတဲ့စာအုပ်တစ်ခုကိုတွေ့ရှိခဲ့ပါတယ်။ကောင်းလေးကလည်းရုတ်တရက်နေရမှာမီးတွေပူဇော်ထားတဲ့ကောင်မလေးတယောက်ရဲ့ရုပ်ပုံကိုသိရှိခဲ့ပါတယ်။အဲ့ဒီရုပ်ပုံတွေကလူကတော့သူတို့အိမ်ဝိုင်းတဝင်းလုံးရဲ့အိမ်တော်ရှင်တခင်မတယောက်ပဲဖြစ်ပါတယ်။အဲ့လိုဆေးရုံလာတက်တဲ့လူတွေကိုလည်းကျမ်းမာရေးချူကြအောင်လုပ်ပြီးတော့တေဆုံးသွားခဲ့ရင်တော့တခင်မကိုပူဇော်ပသရတာဖြစ်ပါတယ်။ကောင်းလေးလည်းရုတ်တရက်ချောင်းကြည့်လိုက်တဲ့အချိန်မှာတော့တွန်းလဲနဲ့တွန်းလာတဲ့လူကြီးဟာသူတင်ဆောင်လာတဲ့တေဆုံးနေတဲ့ရုပ်အလောင်းကိုလည်းရေကန်ထဲကိုပစ်ချခဲ့ပါတယ်။ရေကန်ထဲမှာတော့အသားစားငရှင်းတွေအမြောက်အများရှိနေတာဖြစ်ပါတယ်။ကောင်းလေးလည်းထိတ်လန့်ပြီးအမြန်ပြေးထွက်သွားခဲ့ပြီးတော့ညစာစားနေတဲ့အခန်းထဲမှာစုဝေးနေတဲ့လူအားလုံးသူတို့တောက်နေကြရေတွေကကျမ်းမာရေးအလွန်ညံ့ဖျင်အောင်လှုပ်ထားတဲ့ရေတွေဖြစ်ကြောင်းနဲ့သူတို့လူနာတွေအားလုံးကလည်းငရှင်းစာကျွေးဖို့အတွက်တာဖြစ်ကြောင်းအားလုံးပြောပြလိုက်တဲ့အချိန်မှာတော့အရာအားလုံးနောက်ကျသွားခဲ့ပါတယ်။အားလုံးကလည်းအုံနောက်မရှိတော့တဲ့လူသားတွေလိုမျိုးထုံထိုင်းနေပြီးတော့ကောင်းလေးနာကိုလည်းအသိဉာဏ်မရှိတော့တဲ့လူသားတွေအတိုင်းဝိုင်းအောင်လာခဲ့ကြပါတယ်။